မင်္ဂလာပါဗျာစံဒီဇာမကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့ကိုယ့်ရဲ့ကိုယ်ပိုင် signature scent ကိုဘယ်လိုရွေးရမလဲဆိုတော့ TV ထဲမှာပြပြမှာဖြစ်ပါတယ် so let's get down to this okay signature scent ဆိုတာဘာလဲပေါ့နော် signature scent ဆိုတာတခြားလူတွေကိုယ့်ကိုမြင်တဲ့အခါမှာကိုယ်နဲ့တွဲပြီးတော့အနံ့တစ်ခုပါမှတ်မိနေတဲ့အနံ့မျိုးပေါ့ကိုအမြဲတမ်းလို့သုံးနေတဲ့မျိုးကိုလာရဆိုလို့ရှိရင်အဲ့အနံ့ပါလာမယ်ဆိုတော့တခြားလူတွေသိပြီးသားပါကိုနဲ့အဲ့အနံ့เนี่ยတွဲလျက်သားဖြစ်နေရလို့တခြားကိုရဲ့တငယ်ချင်းအပေါင်းအသင်းတွေခံစားနေရဆိုလို့ရှိရင်အဲ့ဒီ scent ကိုကို signature scent လို့ခေါ်မှာပေါ့နော်ကဲဒီတော့ signature scent ရွေးရဲ့အခါမှာဘလို့ဟာလေး consider လုပ်တင်လဲဆိုတော့ DB ထဲမှာပြပြပါမယ်ဒါကျွန်တော်လုပ်ကိုလုပ်ရမယ်လို့ပြောရမှာမဟုတ်ဘူးကျွန်တော်ရဲ့ guideline တစ်ခုပေါ့နော်ကျွန်တော်ဟို experience ရပါတော့နောက်ပြီးကျွန်တော်ရှာဖွေထားတဲ့ဒီအချက်လက်တွေရအောင်ပေါ့နော်ဒီ guideline တွေပေါ်မှာမူတည်ပြီးတော့ signature scent ကိုရှာမယ်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေလိမ့်မယ်ကဲဒီတော့ပထမဆုံးတစ်ချက်ကိုပြောကြည့်အောင်ကဲဒီတော့ပထမဆုံးတစ်ချက်ကအရေးအကြီးဆုံးလို့လည်းပြောလို့ရတယ်အရေးမကြီးဆုံးလို့လည်းပြောလို့ရအဲ့ဒါကတော့ good longevity ရှိရမယ်ပြီးတော့ signature scent တစ်ခုက good longevity ကျွန်တော်တို့ longevity ကောင်းကောင်းရှိရမယ်ပေါ့နော်နှစ်နာရီသုံးနာရီတည်းခံရတဲ့ရေငွေတစ်ခုကို signature scent ထားဖို့ကအဆင်မပြေဘူးဘာကြောင့်လဲဆိုတော့ကိုကမနက်ကသုံးရတဲ့ဟာကိုနဲ့တွေ့မဲ့လူတွေကိုနာလူတွေစီမရောက်ခင်တခိုင်းနှစ်နာရီလောက်နေတယ်ကိုနာပြေသွားပြီဆိုတော့ချားလူတွေအဲ့အနောက်မရရင်အဲ့အနောက်ကိုနဲ့တွေ့ရင်မှတ်မိမှာမဟုတ်အဲ့တော့ good longevity ဒီ longevity ကောင်းတာရဲ့ performance ဒီပေါ့နော်ကောင်းတဲ့ရေမွေးတွေကို signature ဆက်အတွက်ရွေးဖို့တင့်တော်တယ်ဥပမာအနေနဲ့ကျွန်တော်တို့ young clone ကအနက် amazingရေလေကောင်းတဲ့အနံဒါပေမဲ့ signature ဆန့်ထားလို့အဆင်မပြေဘူး။ तू က45မိနစ်တနာရီနဲ့တူအနံပျောက်သွားပြီးတော့ skin မှာပဲကျန်ခဲ့တာ။ကတ်ရှူမှာပဲရတဲ့အတွက်ကြောင့်ဘလောက်ပဲအနံကောင်းကောင်းအကယ်၍ longevity မကောင်းဘူး performance တော်တော်ညံ့တယ်ဆိုလို့ရှိရင် signature ဆန့်ထားလို့အဆင်မပြေဘူး။အဲ့တော့ signature ဆန့်ထားမယ်ဆိုလို့ရှိရင်သူ့အစားက Dior own original ပို့ပြီးတော့အဆင်ပြေတယ်။ तू ကဘလို့ပဲဖြစ်ဖြစ်ဒီဟာထက်အများကြီး longevity ပိုကောင်းတယ်။ဒါကကျွန်တော်ဥပမာအနေနဲ့ပြောပြတာဒါဟို signature ဆန့်လို့ထားလို့ပြောမှာပေါ့အဲ့တော့ကျွန်တော်အနေနဲ့ဒီနှစ်ခုကလာ signature ဆန့်ရွေးမယ်ဆိုလို့ရှင်ဒီအရောပဲပို့ပြီးရွေးဖို့များတယ်ကဲဒုတိယချက်ကိုပြောကြည့်အောင်ပြီးတော့ဒုတိယတစ်ခုက versatility versatility ဆိုတာက versatile ဖြစ်တဲ့ရေမွေမျိုးဖြစ်တင်တယ်ပေါ့နော်ပြီးတော့နေရာဒေသမရွေးဒီအဝတ်အစားမရွေး occasion မရွေးရာသီဥတုမရွေးသုံးလို့အဆင်ပြေတဲ့အနံ့မျိုးဖြစ်ကြမယ်ပြီးတော့ကျွန်တော်တို့ဒီ signature ဆန့်ထားမယ်ဆိုလို့ရှင်အ ਨੇ ဆုံးအဲ့ရေမွေကကိုတော်တော်အချိန်ကြာကြာတစ်ခုပေါ့နော်6လတစ်နှစ်အဲ့လိုမျိုးပုံနဲ့ဆန့်တစ်ခုဖြစ်ဖို့လိုပါလိမ့်မယ်ပြီးတော့ကျွန်တော်တို့လိုဟိုဘယ်လိုပြောမလဲရေမွေးစုနယ်လူတွေကအများအားဒီအစ်စ်တွေတနေပြီးတနေဟိုဆန့်နေရပြောင်းနေလေးရှိရဲ့အတွက်ကြောင့်ကျွန်တော်တို့စီမှာ signature ဆန့်ရှိဖို့ကတော်တော်လေးခက်တယ်ဒါပေမဲ့ဒီတခြားပုံမှန်လူတွေပေါ့နော်ရေမွေးကိုဒီတိုင်းဟို4-5ပလင်းလောက်ပဲထားပြီးတော့လှည့်သုံးနေလူတွေဆိုလို့ရှိရင် signature ဆန့်တစ်ခုကရှိနိုင်တယ်သူတို့အကြိုက်ဆုံးရေမွေးကိုအများဆုံးအချိန်တိုင်းလို့သုံးတယ်ဆိုလို့ရှိရင်အဲ့ဒါ signature scent ပုံစံဖြစ်သွားလိမ့်မယ်အဲ့ဒီကြောင့်အဲ့လို signature scent အနေနဲ့ရွေးမယ်ဆိုလို့ရှိရင် versatile ဖြစ်တဲ့ရေမွေးကိုရွေးဖို့အကြံပြုခြင်းတယ်ပြီးတော့ဥပမာအနေနဲ့ကျွန်တော်ပြောရလို့ရှိရင် Chanel Blue Ray Chanel EDP နဲ့ Allure Ons Edition Blonde အဲ့နှစ်ခုရှင်လိုက်မယ်ဆိုလို့ရှိရင်အနံ့နှစ်ခုလုံးအရန်ကောင်းတယ် personally ကျွန်တော်ကဒီအနံ့ကိုပို့ပြီးတော့ကြိုက်တယ်ဒါထက်ဒီကအရန်ကြီးဟို popular ဖြစ်ပြီးအရင် trend နဲ့ဖြစ်လူတိုင်းလူလိုသုံးတယ်ဆိုကြောင်ဒီရကနည်းနည်းပို unique ဖြစ်တယ်ပေါ့နော်ဒါပေမဲ့ versatility နေရာမှာ blue channel ကိုဒီရဘလို့မှရှင်လို့မရဘူးဒီရကຫນွေဘက်မှာကောင်းမယ်မယ် sound တွေမှာကြာလို့ရှင်အဆင်ပြေဒီရ sound တွေဘက်လည်းသုံးလို့ရနေတယ်သူ့နောက်မှာ woody note တွေကတော်တော်လေးကိုယောက်ျားဆန်ဆန် woody note လေးပါနေတဲ့အတွက်ကြောင်ဒီရကဘလို့ပဲဖြစ်ဒါနဲ့ရှင်တယ်ဆိုလို့ရှင် signature ဆန့်ထားဖို့ဒီရပို့ပြီးတင့်တော်တယ်ပေါ့နော်အဲ့တော့signature scent တစ်ခုရွေးရတဲ့နေရာမှာ versatile ဖြစ်တဲ့ရေမွေးမျိုးကိုရွေးဖို့အတွက်အကြံပြုရအဲ့တော့ versatile မဖြစ်တဲ့ရေမွေးဟိုမရွေးရအောင်လဲဆိုတော့ရွေးလို့ရတယ်ဒါကိုကြိုက်တယ်ဆိုလို့ရှင်တော့အဆင်ပြေဒါပေမဲ့ဒီမှာကျွန်တော်ပြောတာ guideline တစ်ခုအနေနဲ့ပြောတာကျွန်တော်တို့ရေမွေးနှစ်ခုသုံးခုနှစ်ပလင်းသုံးပလင်းလောက်နဲ့ရက်သွားတဲ့ဒီရေမွေးသုံးတဲ့လူတွေပေါ့နော်ထပ်ပြီးအများကြီးမဝယ်တော့တဲ့လူတွေဆိုလို့ရှင် versatile ဖြစ်တဲ့ရေမွေးတွေကိုပဲဝယ်ဖို့အတွက်အကြံပေးရနောက်ပြီးတော့ signature scent ကိုလည်း versatile ဖြစ်တဲ့ရေမွေးမျိုးကို signature ဆန့်ထားအတွက်ထားဖို့ကျွန်တော်အကြံပေးပါတယ်။ကဲတတိယတစ်ချက်ကြည့်အောင်။ပြီးတော့တတိယတစ်ချက်ကကြတော့ personally ကျွန်တော်အရေးကြီးရလို့ယူဆတဲ့ချက်ပေါ့နော်။အဲ့ဒါကကြတော့ဒီကိုယ်သုံးမဲ့ signature ဆန့်
ရဲ့ရေမွေးရဲ့အနံ့ပေါ့နော်ကိုသုံးမဲ့ signature ရေမွေးရဲ့အနံ့ကိုကိုကကြိုက်နေရလိမ့်မယ်သဘောပြောချင်တာကကို signature ဆန့်အတွက်ရွေးပြီးတော့အမြန်သုံးမဲ့ရေမွေးကကိုတကယ်ကြိုက်နေဖို့လိုတယ်တကယ်မကြိုက်ပဲနဲ့လူတွေဒီဘယ်လိုပြောမလဲဟိုကဒီက signature worthy ဖြစ်တယ်ဒီကဒီရေမွေးရော signature worthy ဖြစ်တယ်အဲ့ဒါကြောင့်မလို့သုံးတာတကယ်တမ်းအဲ့နံ့ကိုအရင်မကြိုက်ဘူးအဲ့ဒါလည်းအဆင်ပြေကိုအမြန်သုံးမဲ့ရေမွေးကကိုကြိုက်တဲ့ရေမွေးလည်းဖြစ်ဖို့လိုတယ်ပြီးတော့ဥပမာအနေနဲ့ကျွန်တော်ဒီလက်နှုတ်ဤတစ်လုံးရဲ့အနံ့ကိုအရင်ကြိုက်တယ်ဒါပေမဲ့ performance issue တွေဘာတွေရောညာတွေရောအဲ့လိုမျိုးပေါ့နော်ကျွန်တော်ပြီးခဲ့တဲ့3-4နှစ်လောက်တောင်းကဒီကကျွန်တော်ရဲ့ signature ဆန့်အနေနဲ့ဖြစ်ခဲ့ဘူးလေကျွန်တော်တော်တော်လေးသုံးတယ်ဒါတတိယပလင်းမြောက်ဒီတော့ဟို longevity လည်းမကောင်းဘူး performance လည်းအရင်မကောင်းဘူးပေါ့နော်ဒါပေမဲ့ဆန့်ကအရင်ကြိုက်တယ်ကျွန်တော် personality နဲ့လည်းကိုက်ညီရလို့ယူဆအတွက်ကြောင့်ကျွန်တော်ဒီကို signature ဆန့်အနေနဲ့ထားတယ်ဘယ်တော့မှယူရတယ်အဲ့တော့ဒီကန့်ဒီကျွန်တော်တို့culture လည်းအရင်ကြီးဟိုမှဖြစ်သေးဘူးပေါ့နော်အဲ့တော့ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ဒီကန့်ပလင်းလေးလို့ဒီအောက်ဖယ်မှာအပေါက်လေးပါအဲ့လိုညှင့်ညှင့်ထဲရအဲ့ဒါလေးကိုကျွန်တော်အမြန်ဘယ်တော့တော့တွေသွားတယ်ဒီပလင်းလိုက်ရောမတွေသွားဘူးနော်အဲ့ဒါလေးတွေသွားပြီးနည်းနည်းအနံ့ပြဲပြီးဆိုတော့ကျွန်တော်ထပ်ပြီးတော့ဖြန်းတယ်အဲ့တော့ပြောချင်တာကအကဲ signature ဆန့်ကိုကြိုက်တဲ့ဟာကို signature ဆန့်ထားမယ်အဲ့ဒီဟာကလည်း longevity ကို performance လို့ညံ့တယ်ဆိုလို့ရှိရင်ဒီကန့်ခွဲဆောင်တာဘို့တော့အကြံပေးတယ်အဲ့တော့တတိယတစ်ချက်အရေးကြီးဆုံးကကို signature ဆန့်ထားမဲ့ရေမွေးရဲ့အနံ့ကိုကိုကိုရိုင်းကြိုက်နေဖို့လိုပါလိမ့်မယ်ကဲနောက်တစ်ချက်ပြောနံပါတ်၄ချက်ကျွန်တော်အဓိကအရေးကြီးရလို့ယူဆပြီးတော့အကြံပေးချင်တာတစ်ခုကကို signature ဆန့်အတွက်ရွေးချယ်ရေးမွေးရဘလို့မဆိုအနှဲငယ် unique ဖြစ်နေတဲ့ ਨੇ ဥပမာပြောချင်တဲ့သဘောကကျွန်တော်တို့ဒီ blue traditional ဆိုလို့ရှင်လူတိုင်းလို့ဟိုမျိုးသားတိုင်းလို့လည်းအနံ့အောင်သိရနောက်ပြီးတော်တော်များလူတွေလည်းသုံးနေကြရပါတော့အဲ့တော့ဒီရောက် signature ဆန့်ထားမယ်ဆိုလို့ရှင်ကိုနဲ့ဒီနန်းနဲ့ကိုတွဲပြီးတခြားလူတွေမှတ်မိနေပေါ့တော်တော်လေးခက်တယ်။ဘာကြောင့်လဲဆိုတော့ဒီယာကိုဆွဲဆွဲမြတ်သုံးနေလူတွေကအများကြီးရှိနေပြီလား။အဲ့တော့ဒီယာအစားကို versatile လေးဖြစ်ရမယ်။နည်းနည်းလေးလေး unique ဖြစ်တဲ့ရေမွေမျိုးတွေကိုရှာပြီးသုံးဖို့အတွက်ကျွန်တော်အကြံပေးခြင်းတယ်။ဥပမာအနေနဲ့ပြောမယ်ဆိုလို့ရှင် Danny Icon Absolute ပြီးတော့ Danny Icon Absolute ကကျွန်တော်တို့ Blue Ration နဲ့ရှင်လို့ရှင်အများကြီး unique ဖြစ်တယ်။ဒါကတော့တော်တော်ကြီး unique ဖြစ်သွားတာပေါ့နော်။ဒီအကားဟိုလဲတဲ့ပုံစံလဲတဲ့ base ရေမွေးပုံစံဖြစ်သွားတဲ့အတွက်ကြောင့်ပြောချင်တာကကို signature ဆန့်အတွက်ထားမဲ့ရေမွေးကဘလို့မဆိုနည်းနည်းလေးတော့ unique ဖြစ်နေတဲ့အဲ့ဒါမှပဲတခြားလူတွေကကိုဒီဂျီနတ်နဲ့တွဲပြီးမှတ်မိနေအောင်သူတို့ရနေကြအနံ့လူတွေသာပြောင်းရတယ်အနံ့ကဒီရပဲဆိုလို့ရှင်သူတို့ကလူကိုမှတ်မိမှာမဟုတ်ဘူးအနံ့ကိုပဲမှတ်မိနေမှာပေါ့အဲ့တော့ကိုနဲ့ကိုကိုလည်းမှတ်မိရမယ်ကိုအနံ့ကိုရဲ့ထွက်လာတဲ့ရေမွေးနှောင်းကိုလည်းမှတ်မိရမယ်ဆိုလို့ရှင်တော့ unique ဖြစ်တဲ့ဆန့် profile ရှိရဲ့ရေမွေးမျိုးတွေ signature ဆန့်အတွက်ရွေးဖို့အတွက်အကြံပေးခြင်းပါတယ်။ကဲနံပါတ်5ချက်ကြည့်ရအောင်။ Okay နံပါတ်5ချက်ကျွန်တော်ပြောချင်တာကဒီ signature ဆန့်ရွေးရတဲ့အခါမှာ match with your personality ပေါ့နော်။အဲ့တော့ပြောချင်တဲ့သဘောကကို signature ဆန့်ထားတဲ့ရေမွေးကကိုယ့်ရဲ့ personality နဲ့ကိုယ့်ရဲ့ character နဲ့ကိုက်ညီနေဖို့ဟိုလိုအပ်တယ်ပေါ့။လုံးဝမဖြစ်မနေကြီးကိုက်ညီနေရမယ်လို့ပြောရမှာ။ဒီ guideline အားလုံးက guideline တသက်ပဲ။သုံးချက်သုံးလို့ရတယ်။တခြားလူတွေနဲ့မတင့်တော်အဖြစ်ဖြစ်နေမှာဒါပေမဲ့ကျွန်တော်ပြောချင်တာကကို signature ဆန့်အတွက်ရွေးမယ့်ရေမွေးရကို personality နဲ့ကိုက်ညီနေရမယ်ဥမာကိုကဟို fan ပေါ့နော်ကိုကဟိုပျော်ပျော်နေတတ်တယ်ဟိုချွတ်ချွတ်တသစကားပြောတယ်ဒီအပေါင်းတင်နေကြမှာလဲမိန်ကလေးရောယောက်ျားလေးရောရှိရပေါ့နော်အဲ့ဒါဆိုလို့ရှင်ကိုသုံးတင်တဲ့ရေမွေးနဲ့တကယ်ဟိုကျွန်တော်တို့ဒီတီရနံပေါ့နော်ယာဒူးအချိန်ဝင်လဲရှိရအသက်ကလည်းနည်းနည်းလေးရနေပြီဒါလူကြီးတယောက်စီရရနိုင်တဲ့အနံ့မျိုးပေါ့နော်အဲ့နှစ်ခုဟာကွဲပြားခြားနားနေလိမ့်မယ်လူတွေဟိုကိုနဲ့တချို့တစ်ခါလေကြောက်လို့ရှိရင်ကျွန်တော်တို့ဟိုတွေ့ရတတ်တယ်ဗျာလူတယောက်ကဟိုသူ့ပုံစံကတစ်မျိုးသူ့စီရထွက်လာတဲ့အနံ့ကြတော့တမျိုးပေါ့နော်နှစ်ခုက match မဖြစ်ဘူးဒီတော့ perfume ကိုကိုကသုံးတာမဟုတ်ဘဲနဲ့ perfume ကကိုကိုသုံးနေတယ်လို့မျိုးဖြစ်နေတယ်ကိုနဲ့ perfume နဲ့ကဒီတသက်စီပုံစံဖြစ်နေတာမျိုးအဲ့ဒါဆိုလို့ရှိရင် signature ဆန့်ထားဖို့အတွက်အဆင်မပြေဘူးဥပမာ scenario တစ်ခုပြပြမယ်ကျွန်တော်အလုပ်ထဲမှာတော်တော်လေးကိုဒီဒီ body structure တွေပဲတော်တော်ကောင်းကောင်းပေါ့နော်ဒီယောက်ျားဆန်ဆန်ဒီကျွန်တော်ကိုယ်ဝါကတယောက်ရှိရဲ့နောက်ပြီးတော့ကျွန်တော်အထက်လူကြီးကဟို manager ပဲထားလိုက်ပါတော့ကြာသူဆိုလို့ရှင် तू ကတည်တတ်နဲ့နေရေပေါ့ तू ဝတ်တဲ့အဝတ်အစားပုံစံယာဒူးအချိန်မှာနောက်ပြီးစီးရဲ့ကဘာညာကွေးကွာနေပေါ့နော် तू ကပုံစံတမျိုးကျွန်တော်အလုပ်ထဲကနေရကျွန်တော်ရဲ့ကိုယ်ဝါကပုံစံတမျိုးဒါပေမဲ့ကျွန်တော်ကိုယ်ဝါကစီကကျွန်တော်တရက်ခိုခိုမက်ဒမိုဇယ်အနံ့ရဘလို့မသူနဲ့ဟိုမကိုက်ညီဘူးသေးရဘာကြောင့်လဲဆိုတော့ तू ကတကယ်ဟိုဟိုတန်တန်မာမာလုံးဝဒီယောက်ျားဆန်နဲ့လူမျိုးဘလို့ပဲဖြစ်ဖြစ်ဒီကိုကိုမက်ဒမိုဇယ်ကဒီပန်းပေါင်းဂျုံနောက်ပြီး white flora အရန် heavy ဒါပေမဲ့ပချူလီဘလောက်ပါတယ်ပြောပြောသူ့ကိုကျွန်တော်ကအရန် girly ဆန်လို့ကျွန်တော်အနေနဲ့ယူဆတာကြောင့် तू နဲ့ဘလို့မ match မဖြစ်ဘူးဒါပေမဲ့ကျွန်တော် manager तू သုံးတဲ့ရှင်ဝေးကြတော့လုံးဝ oriented
လုံးဝပြင်းရှာနေတယ်သူဖြတ်သွားတယ်အဲ့နာစူးနေအဲ့လိုမျိုးရတာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လူတွေကပို့ပြီးတော့မှတ်မိလို့ရတယ်သူဒီဟာနဲ့ဆိုလို့ရှိရင်ကိုနေကအနှံ့နဲ့ကမတ်မဖြစ်ဘူးဆိုလို့ရှိရင်တခြားလူတွေကဟိုကိုယ့်ကိုမှတ်မိနေဖို့အတွက်ခတ်ပါလိမ့်မယ်အဲ့တော့ perfume ရွေးတဲ့အခါမှာကိုယ့် personality နဲ့ကိုယ့်ရဲ့ character နဲ့ကိုက်ညီတဲ့ရှင်မွေးကိုရွေးဖို့အတွက်အကြံပေးခြင်းပါတယ်ကဲနောက်ဆုံးတစ်ချက်ကိုကြည့်လိုက်အောင်ဒီနောက်ဆုံးတစ်ချက်ကကြတော့အဲ့ဒါကဟိုတော်လေးတော့အရေးကြီးတယ်အဲ့ဒါက availability ပြီးတော့ကိုဒီကျွန်တော်တို့ signature စမ်းအနေနဲ့ထားမှရေမှုရ limited edition တွေလို့မျိုးနောက်ပြီးလို့ရှိရင် discount တွေဖြစ်သွားတယ်လို့မျိုးမဖြစ်သင့်ဘူးပေါ့ဥပမာအနေနဲ့ကျွန်တော်ကသဘောပြောမယ်ဗျာ Valentino Omon Intense ကို signature စမ်းအဖြစ်ထားမယ် made in Spain အဲ့လိုအနံ့မျိုးမှာ signature စမ်းတထားမယ်ဆိုလို့ရှိရင်ကျွန်တော်တို့တော်တော်လေးခက်ခဲဘာကြောင့်လဲဆိုတော့ဒီဟာပြန်ဝယ်ရဖို့အရင်ကတခြားဟာတွေလောက်မလွယ်ဘူးเนาะအဲ့တော့ blue original လောက်မလွယ်ဘူးဒီဟာဝယ်ဖို့ဒီဟာဘယ်ချိန်တော့ဝယ်ဝယ်အခုတော့ဝယ်အခုရတယ်ပြီးတော့ discount တွေလည်းဖြစ်မဲ့အလားလာမှာမရှိဘူးဒါအရန်ရောင်းနေရတဲ့အတွက်ကြောင့်ဒီဟာကဘယ်လိုပဲဖြစ် discount တွေဖြစ်သွားတယ်ဒီဟာကိုဘလောက်ပဲကျွန်တော်အနှံ့ချက်ချင် signature စမ်းအတွက်ထားဖို့အဆင်မပြေဘူးဘာကြောင့်လဲဆိုတော့ပုံဝိုင်းထပ်ဝယ်ရဖို့ခက်တယ်သူ့နေရာမှာ replace တခြားဒီဟိုတူတဲ့အနှံ့တွေပါလေလုံးလို့ရပါမယ်ဟိုကျွန်တော်အနေနဲ့ကတော့အစကတည်းက signature စမ်းထားမယ်ဆိုလို့ရှင် available widely available ဖြစ်နေတဲ့ဟာမျိုးထားဖို့အတွက်အကြံပေးခြင်းတယ်ဒါကကျွန်တော်ရဲ့အကြံပေးချက်ပေါ့နော်ဒီဟာကို signature စမ်းအနေနဲ့မထားနဲ့လို့မပြောဘူးထားခြင်းလည်းဆိုထားလို့ရတယ်ဒါပေမဲ့ widely available ဖြစ်နေတာဘယ်ချိန်မဆိုဝယ်လို့လွယ်နေတဲ့ရှင်ဝင်မျိုးကို signature စမ်းအတွက်ထားဖို့အတွက်အကြံပေးခြင်းတယ်ပြီးတော့နောက်ဆုံးအဲ့ဒါနဲ့တွဲလျက်နောက်ထပ်တစ်ခုက signature စမ်းအနေနဲ့ထားမဲ့ရှင်မျိုးရအရန်ကြီးဈေးကြီးရမျိုးမဖြစ်သင့်ဘူးလို့ကျွန်တော်လည်းယူဆတယ်အဲ့တော့ signature စမ်းထားမယ်ဆိုလို့ရှိရင်ဒီရေမွေးကိုအမြဲတမ်းသုံးတယ်အမြဲတမ်းသုံးတယ်ဆိုလို့ရှိရင် obviously မြန်မြန်ကုန်ပါလိမ့်မယ်အဲ့တော့မြန်မြန်ကုန်တိုင်းပြန်ဝယ်ရမယ်ဆိုလို့ရှိရင်အရန်ဈေးကြီးရောဗျာရေမွေးတပလင်$4,500ဒေါ်လာ $4,500 ရေမွေးကိုကျွန်တော်တို့ signature စမ်းအတွက်ထားမယ်ဆိုလို့ရှိရင်တချို့လူတွေတော့အဆင်ပြေနိုင်မယ်ကျွန်တော်အတွက်တော့အဆင်မပြေဘူးဒီပလင်ကုန်သွားတိုင်းနောက်ထပ် $4,500 ထပ်ပေးပြီးနောက်တပလင်ထပ်ဝယ်ရမယ်ဆိုလို့ရှိရင်အဲ့တော့အစကတည်းက signature စမ်းထားရဆိုလို့ရှိရင်ဒီလိုမျိုးတဲ့ဒီမှာကိစ္စလေးပေါ့နော်အဲ့ဒါလေးကိုပါဟိုဒီခေါင်းထဲမှာမှတ်ထားပြီးတော့အဲ့ဒါလေးနဲ့ကိုက်ညီတဲ့ဟာမျိုးလေးရွေးချယ်ပြီးတော့ထားဖို့အတွက်အကြံပေးခြင်းပါတယ်ကဲဒီဗီဒီယိုဒီမှာပဲအဆုံးသတ်လိုက်ပါမယ် signature စမ်းတစ်ခုရှိဖို့လိုလားဆိုတော့လိုရလို့တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ရှိနေတော့ကောင်းတယ်ကိုနဲ့မှတ်မိနေတယ်ကိုလူတယောက်ကကိုအနာမှာမရှိတော့ပဲမဲ့လေဟိုတည်ရမှာ तू သုံးနေကြရေမွေရှိရဆိုလို့ရှင် तू ရေမွေ तू သုံးနေကြရေမွေနဲ့ကျွန်တော်ရလိုက်လို့ရှင် तू ဖက်ကနေပြန်ပြီးတော့သတိရသွားနိုင်စေရပေါ့နော်အဲ့တော့ဒါကစမ်းနဲ့ဟို memories နဲ့ကျွန်တော်ပတ်သက်ဆက်နွယ်မှုတွေပေါ့အဲ့တော့ signature စမ်းရှိနေတာကောင်းတယ်လို့ပဲကျွန်တော်နေနဲ့ယူဆရဲနောက်ပြီးတော့ရှိတင်လားမရှိတင်လားတော့ကိုကိုတိုင်းဆုံးဖြတ်ကြပေါ့နော်ကျွန်တော်ကိုတိုင်းအခုလောလောဆယ်ရတော့ signature စမ်းအနေနဲ့ဘလို့မှမရှိနိုင်ဘူးကျွန်တော်မှရေမွေတွေကအများကြီးအများတန်းလှည့်ပတ်သုံးပြီးတော့ဟို testing လာလုပ်နေရတာဆိုတော့ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကမရှိဘူးရှိရလူတွေလည်းဘာ signature ဘယ်ရေမွေတွေကို signature စမ်းထားလဲဆိုတာ comment section မှာအသိပေးခဲ့ပါဒီဗီဒီယိုမှာပြောခဲ့တဲ့အချက်တွေရပါဘောเนาะဒီ signature စမ်းရွေးဖို့အတွက်အရေးကြီးတဲ့တခြားအကြောင်းအရာတွေတခြားအချက်အလက်တွေရှိရဆိုလို့ရှိရင် comment section မှာဝင်မြပေးခဲ့ဖို့အတွက်တိုက်တွန်းချင်ပါတယ်ကဲအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ be safe and have a good sun thank you for watching